မင်္ဂလာပါရှင်ပရိသတ်များအားလုံးကိုဒီ channel ကနေပြန်လည်ကြိုဆိုလိုက်ပါအားလုံးပဲမင်္ဂလာပါရှင်ရေဘေးတင်ကြမလို့ပဲလာပူပူအရုပ်ဝယ်ပြီးတော့ကြွားနေလို့ဝေဖန်ခံနေရတဲ့ဆောင်းယွန်းဆန်မင်္ဂလာပါပရိသတ်ကြီးဗမာမလေးပါရှေ့တခြင်းနဲ့ပရိသတ်တွေရဲ့အချစ်တွေကိုတင်ပိုက်ယူခဲ့တဲ့တရုတ်ဆောင်ဆောင်းယွန်းဆန်ကတော့ကြက်သိန်းနဲ့ချီပေးပြီးတော့ဝယ်တဲ့အရုပ်တရုပ်ကြောင့်ပရိသတ်တွေရဲ့ဝေဖန်မှုကိုခံနေရတာပါအလူတန်းတွေကိုမကြာခဏဆိုသလိုလုပ်နေတဲ့ဆောင်းယွန်းဆန်ကအခုလက်ရှိနိုင်ငံတော်မှာရေဘေးတင်နေတဲ့ပြည်သူတွေကိုတော့မလူတမ်းမဲ့ထိုင်းပါ1500ကျော်ပေးရတဲ့လာပူပူအရုပ်ဝယ်ပြီးတော့လူမှုကွန်ရက်ပေါ်မှာကြွားနေလို့လေပရိသတ်တွေရဲ့ဝေဖန်ပြစ်တင်ပြောဆိုမှုတွေကိုခံနေရတာဖြစ်ပါတယ်။တရုတ်ဆောင်မော်ဒယ်တယောက်ဖြစ်တဲ့ဆောင်းယွန်းဆန်ကမြန်မာဝတ်စုံလေးတွေနဲ့ဆိုရင်ကြက်တည်ရှိလာပြီးတော့လက်ပသူလို့လေပရိသတ်တွေကချီးမွမ်းခံရသူပါ။အရှင်တုန်းကတော့ဆောင်းယွန်းဆန်ကိုအမိမကြည်လင်တဲ့ပရိသတ်တွေရှိခဲ့ပေမဲ့လေဗမာမလေးပါရှင်းတဲ့ချင်းနဲ့တစ်တော့ဆိုရင်နဲ့ပရိသတ်တွေရဲ့မြစ်တာကိုပြန်လည်ရယူနိုင်ခဲ့သူပါ။ဆောင်းယွန်းဆန်ကိုမြန်မာဝတ်စုံနဲ့မှတွေ့ပြီးတော့မမိကြတဲ့ပရိသတ်တွေကြောင့်လေအဲ့ဒီတချင်းနဲ့လိုက်ဖက်လို့နဲ့ဆောင်းယွန်းဆန်ကိုပို့ပြီးတော့ချစ်ခင်ကြတာပါအခုတော့ဆောင်းယွန်းဆန်ကထိုင်းနိုင်ငံကိုအလဲသွားရင်းနဲ့ဝယ်ခဲ့တဲ့အရုပ်ကလေးကြောင့်ပရိသတ်တွေရဲ့အမြင့်မကျဉ်လမှုတွေကိုပြန်ရနေရလဲဖြစ်ပါတယ်တက်ကြီးရွယ်အိုတွေကိုမကြာခဏဆိုသလိုလူရဲမှုတွေလုပ်နေတဲ့ဆောင်းယွန်းဆန်တယောက်အခုရေပေမှာအလူတန်းတွေမလုပ်ပဲအရုပ်တရုပ်ကိုကြက်သိန်းချီပေးဝယ်လို့ဆိုပြီးတော့ပရိသတ်တွေကဝေဖန်နေကြတာပါတရုတ်ဆောင်ဆောင်းယွန်းဆန်ကတငယ်ချင်းတွေနဲ့အတူထိုင်းနိုင်ငံဘန်ကောက်မြို့ကိုအလဲပတ်သွားရင်းနဲ့လာပူပူအရုပ်လေးကိုဝယ်ခဲ့တာပါအဲ့အရုပ်လေးကိုလည်းအရန်ချစ်လို့မြန်မာနာမည်အာလူဆိုပြီးတော့လည်းနာမည်ပေးထားတယ်လို့ဆောင်းယွန်းဆန်ကပြည်သက်တွေကိုပြောထားတာပါတငယ်ချင်းတွေနဲ့ဘန်ကောက်ကိုခီးထွက်သွားတော့ကလာပူပူနေရုပ်ဝယ်တာကျုပ်ကပျောက်ခဲ့လို့နှမျောနေတာဘတ်1500ပေးရလို့တနက်စာမစားပဲသူ့ကိုဝယ်ခဲ့ရတာအိမ်မှာတူမနဲ့လူနေရတယ်အရုပ်တရုပ်ကိုသိန်းချီပြီးပေးဝယ်ဖို့အာရုံမရှိပေမဲ့သူ့ရဲ့ဆွဲဆောင်မှုစံကြောင့်ချစ်လို့ဝယ်ခဲ့တာပါဆိုပြီးတော့လေဆောင်းယွန်းဆန်ကပြောထားတာပါအခုသိန်းနဲ့ချီပြီးဝယ်ခဲ့ရတဲ့အဲဒီလာပူပူအရုပ်ကလေးကိုအရန်ချစ်တဲ့ဘန်ကောက်ကိုသွားတဲ့တငယ်ချင်းတွေအကုန်လုံးဝယ်ကြတာဘန်ကောက်မှာအဲ့အရုပ်လေးကိုလူတွေကတန်းစီတော့ဝယ်ရတာဆောင်းကအရုပ်နှစ်ရုပ်ဝယ်တာအပြာရောင်ကလေးကထိုင်းမှာလူအုပ်ထဲကိုတွေးနေကြပြောက်သွားတာအရန်ခံစားရတဲ့အဲ့အရုပ်လေးကဝယ်တဲ့အရုပ်နှစ်ရုပ်ထဲမှာအငယ်လေးမလို့တားငယ်လို့ခေါ်တာတားငယ်လေးကပျောက်သွားတော့အဲ့ဒီကလူအုပ်ထဲအသေးအတန်ကိုလိုက်ရှာသေးတယ်မတွေ့ဘူးအရန်နှမျောတယ်လို့လဲဆောင်းရင်ဆန်ကသူမရဲ့အရုပ်တွေနဲ့ပတ်သက်ပြီးတော့ခန်းစားချက်ကိုလည်းပြည်သက်တွေကိုရင်ဖွင့်ထားတာပဲဖြစ်ပါတယ်လာပူပူအရုပ်ကလေးကိုစတွေ့ကြတဲ့ကချစ်တာတရုတ်တရနဲ့ကိုထိန်းထားချင်တာအဲ့လောက်ကိုချစ်တာဆိုပြီးတော့လေတရုတ်ဆောင်ဆောင်းရင်ဆန်ကသူမကြောင့်ငွေသိန်းချီပေးဝယ်ခဲ့ရတဲ့အရုပ်ကလေးအပေါ်မှာရင်တွင်းခန်းစားချက်တွေကိုလည်းဖွင့်ဟထားပါသေးတယ်တီလေးတွေကိုချစ်ကြတဲ့သူတွေရှိသလိုအခုလိုမျိုးအယုတ်ကလေးတွေကိုချစ်တဲ့သူတွေလည်းရှိတယ်။အဲ့ဒါကိုလည်းပရိသတ်တွေကနားလည်ပေးပါဆိုပြီးတော့လေတရုတ်ဆောင်ဆောင်းရင်ဆန်ကပရိသတ်တွေရဲ့ဝေဖန်မှုတွေကိုတုံ့ပြန်ထားပါသေးတယ်။အခုလက်ရှိမှာတော့တရုတ်ဆောင်ဆောင်းရင်ဆန်ကဇလန်နယ်တွေကိုလည်းရိုက်ကူးနေသလိုသူမပါဝင်တရုတ်ဆောင်ထားတဲ့ဇလန်နယ်တွေလည်းမကြခင်ထုတ်လွှင့်ဖို့ရှိနေတာကြောင့်အားပေးပါအောင်ဆိုပြီးတော့လည်းပြောထားပါသေးတယ်။အခုလက်ရှိမှာတော့တရုတ်ဆောင်ဆောင်းရင်ဆန်ကစင်ငယ်ပါဆိုပြီးတော့လေပရိသတ်တွေကိုဇေဘန်ခင်းထားပါသေးတယ်။တရုတ်ဆောင်ဆောင်းရင်ဆန်ကအရင်တုန်းကတော့ရီစာဦးနဲ့10နှစ်ကျော်လောက်တွဲခဲ့ပြီးမဲ့လေအခုတော့နှစ်ဦးသဘောတူပြဆဲလိုက်ကြပြီလို့လည်းဆိုထားပါတယ်။နှစ်ယောက်က80ဘို့မဖြစ်နိုင်တော့မှန်းသိတဲ့အချိန်ဖြတ်လိုက်တာပါ။အဲ့လိုပြက်ပြီးတငယ်ချင်းတွေလိုမျိုးဆက်နေသေးတယ်။အခုတော့လုံးဝကိုအဆက်အသွယ်ဖြတ်လိုက်ပြီးအားလုံးပြပြသွားပြီလို့လည်းဆောင်းရင်ဆန်ကသူ့ရဲ့အခြေကိုပြောထားတာပါ။အဲ့လိုရီစာဦးနဲ့လမ်းခွဲပြီးတဲ့နောက်ပိုင်းမှာကလေးကအခုလက်ရှိအချိန်ထိယောက်ျားတွေကိုမယုံတော့ဘူးလို့လည်းဆိုထားပါတယ်။တရုတ်ဆောင်ဆောင်းရင်ဆန်ကယောက်ျားတွေအပေါ်မယုံတော့တာကလည်းသူ့မားကြောင့်မဟုတ်ဘူးဆိုပြီးတော့လည်းပွပွလင်းလင်းနဲ့ပြောထားပါသေးတယ်။အပြိုကြီးတယောက်ပါနည်းနည်းတော့စီစာကြောင့်နဲ့ဒီအသက်ရွယ်မှာအိမ်တော်ပြုပြီးကလေးတွေမွေးရတာလည်းမလုပ်ချင်တော့ဘူး။အယုတ်ကလေးတွေကိုပဲချစ်တော်မယ်လို့လည်းဆောင်းရင်ဆန်ကအခြေအနေနဲ့ပတ်သက်ပြီးတော့ပြောထားတာပဲဖြစ်ပါတယ်